ก็มีอัจฉริยะตัวมาไฉ่ปูสอแท้เปียวตะๆอัจฉิแต่เป็นไหนขึ้นทุกขาจะแท้ไม่เปียวตอดตัวแท้ๆเปียวได้คําบ่เปียวเนี่ยไม่เปียวเนี่ยตัวตะคู้สวยเลยตัวสิทธิ์เดิมมาทาแท้ๆตัวเดียวตะคู้เปียวพี่สอตัวสิทธิ์เดิมมาไม่ใช่ดอกอ้าวมองเลนเลยอัจฉริยะแม้จังล่ะมองเลนล่ะตัวตัวเลยออร์แกไนซ์ชิดเต็มเลยไม่มาไทป์สรแล้วหาจ้ะมองเลนเลยอัจฉริยะโหเมียก็มาอู้ซู้โหมองเลนก่อนเนาะมาชื่อตะคู้เลิกไปสอกะมา ลูกกะมาลงได้คํามาบ่มาลงได้เวรี่เลสมินเนี่ยมาลงไปมาตัวอารมณ์ซิเนี่ยโคริคาจะเลสมินเนี่ยมาบ่มาลงลงไม่เอาอีกครั้งที่โรงอ่ะตัวเนี่ยกองอีเมสเนี่ยมาป่วยมาสัตว์ฤาจ้าตัวอ่ะเมสเนี่ยมาอนีเนี่ยลาได้กองเนี่ยจะแคนดิเดตป่ะเนาะเข้าใจสะตองตัวอ่ะบ่รู้แหละมินิกะโหบ่รู้เปียนคราวน์วินเนอร์กองอีรู้ป่วย ไฟนอลเป้มาตั้งไงมาตะหอกลาตุยอ่ะดิเนาะเอ็มมาซาตุยปูจ๋าแล้วเดี๋ยวเนี่ยเดี๋ยวแล้วปูพี่นี่มากองเนี่ยตุยเซซซาป่ะเนาะตูก็ฟรอนท์เลยเลยไอ้นอกไปมาซาบิสกาเปียวชื่อโซจิจ๋าเลยอะยังยันนี่ตัวก็รอดิเมสมีมาเจอดิกรุ๊ปเพ่พี่ได้เฉยมาเจออดิวิตี้ดิโอตูอู้ซองกูอู้ซองกูรู้อพ่แล้วมาเจอรู้ซีเนียร์ป่ะเนาะตูอินทาแทพี่รู้ชินฮันตีพี่รู้กองนี้ป่ะเนาะกูรู้ดิอธิกอู้ซองพี่รู้โหอดิวิตี้ดิโอ
那那老师一个呢？哎喽。cái đó là lâu nay bắt ta bị bồi đuôi bị đam nhà đấy, rồi hôm nay tiêu chẳng tiêu cái rồi công ty gì đó, còn nó biểu gì là mình lừa cho rồi, rồi nhiều, tụi bây giờ hại này bà lấy sao có tiền, tụi bây giờ hại này tụi bà lấy sao lâu đi ti giờ rồi, ô, tuy nhiên thì anh như tại miền biên nhà biểu mà học về mẹ, làm mẹ tiêu chẳng tiêu là công ty ấy, à đi cái đó bự biểu mẹ, làm nhiều gì đi đó là làm nhiều miss phải gì cái khám mà bọn nó, à lâu rồi này khi nó su အတင်းခွင့်လေးလောက်ရတဲ့ခါမှာပေါ့သူဖြစ်တဲ့ချင်းတဲ့ဟာကိုဖြစ်ချင်တဲ့ညီရတာပေါ့နော်။ကိုယ်ငါတော့တော်သွားချင်းနဲ့ညီရတော်သွားချင်းညီရအဆင်ပြေရလားအားလုံးမှာညီကြညီကြပြီးတဲ့ချိန်မှာအားလုံးဆုလောက်ကြတာပေါ့နော်။အဲ့မှာပုံရရင်းညီသွားကြတာပေါ့ဟုတ်။အာနန်းခင်အကြော်လေးအမျိုးသူကနည်းနည်းလေးဂွိုင်းထပ်ပြီး organize ဖြစ်တယ်။သူကအမျိုးတစ်ခုခုဆိုကြိုတင် season တက်တယ်ကြိုတင်ပြီးတော့နည်းနည်းလူကြီးပုံစံတာပေါ့နော်။ဆိုတော့အမျိုးကိုရိုးဆိုလဲအမျိုးဒါလေးကတော့ဒီလိုဖြစ်တဲ့နယ်ပေါ့ညာဆိုသူပြောပြပေးရရရှိရဲဆိုတော့ဟိုကိုထပ်အများကြီး organize ဖြစ်တယ်။ဂွိုင်းကကြာနည်းနည်းလေးပုံမှန်လည်းတမဟောဟောတိုင်းတမပေါ့နော်။အမကြိုက်ရင်မကြိုက်ဘူးဝုန်းဆိုပြောလိုက်ရမှာဂွိုင်းကဂျင်းတတ်တာ။အဲ့ဒါသူဂျင်းဆိုတော့တို့လည်းဆိုတော့ तू อ่ะခဲ့နေရောနေရောအပြည့်ရေပေါ့နော် तू ပြန်ထိန်းပြီးရပြန်ပြောပြီးရဆိုကိုထအများကြီး organize ဖြစ်တယ်အဲ့ဒီ organize ဖြစ်တာကိုလည်းကိုကြီး miss စပြန်ကလေးကွာ तू သတိထားမိရပေါ့နော်ဆိုတော့ तू อ่ะအဲ့မျိုး तू ပါ तू ဟိုပြီးတော့ तू อ่ะမိသားစုမှာဆိုလို့ရှိရင် तू အဓိက तू မိသားစုကို तू ပြန်လည်ကြီးစုပေးနေရလုံးဝမျိုးဟိုလေးစားစရာကောင်းတဲ့လူတယောက်ဆိုတော့လေမိသားစုလည်း तू အကြီးလိုပဲ तू ပြန်ကြီးစုပေးနိုင်တော့ကိုရေပေါ်မှာလည်း तू အဲ့မျိုးအကြီးလိုပဲအကုန်လုံးကြီးစုပေးရလှုပ်ပေးရပြောပေးရထိန်းပေးရပေါ့နော်ကိုရေကိုပြန်ထိန်းပေးထိန်းပေးရအကြီးအသွားလုံးမုံစားပြီဆိုရင်အဲ့လိုမျိုးပဲဟဲ့နေအောင်ဟောလို့ရမယ်ဒီလိုလုပ်မယ်ဒါလိုဖြစ်တယ်ဒီလိုဖြစ်တယ်ဆိုတော့အဲ့မျိုး तू อ่ะအမျိုးကိုရေထပ်ပို့ပြီးထိန်းကုတ်ပို့ရှိရတယ်ဒါတွေက तू ရဲ့ကောင်းတဲ့ချက်တွေပေါ့နော်အဲ့လိုသဘောကျတယ် तू อ่ะလို့မဟုတ်လေခွာလန်းချင်းပြေ तू ကတော့ပြောမနေ तू ကတော့ဘယ်လိုပြောအရန်ပွင့်လေတစ်ခါလေးပွင့်လေလို့မပွင့်လင်းနဲ့တခါတော့ဒဲဆိုသူကဂုံကြီးအချင်းကသူကမကြိုက်ဘူးဆိုတော့ဒဲပြောတတ်တဲ့အချင်းဒါပေမဲ့နိုင်ခင်တို့ကကြာဒဲမပြောတတ်သူကဒဲဒဲပြောတဲ့အခါမှာပေါ့မပြောနဲ့မပြောနဲ့သူကတခုဆိုရင်လည်းသူစိတ်ထဲမှာမထားတတ်တဲ့သူမျိုးတခုပြောပြီးဆိုသူကစိတ်ထဲမှာမရှိတော့ဘူးအဲ့လိုမျိုးလူမျိုးကကြာအရန်ချစ်ဖို့လဲကောင်းနေပေါ့နော်ပြီးတော့ तू ကအဲ့လိုမျိုးတခုလောက်ပြီးဆိုကတ်မှအဲ့လိုကတ်မလုပ်တဲ့ခါမှာဘာမှမလုပ်ရသေးဘူး။ဒါပေမဲ့သူက last minute မှာလုပ်ပြီးမှသူကအားလုံးစီမဲ့ကိုရီခါကျ last minute မှာဘယ်လိုမှလုပ်လို့မရအောင်။ဒါပေမဲ့ကိုရဲ့အချင်းဒီ last minute မှာလုပ်ရင်အဆင်မပြေမှုတွေများ။သူခါကျ last minute မှာလုပ်ပြီးမဲ့အဆင်ပြေရှိတဲ့ခါမှာကိုကအရင် worry ရှိတယ်။အဲ့အလေးတစ်ချက်ပါပဲ။ကျွန်တော်တော့အားလုံးအဆင်ပြေရပေါ့နော်။ကိုရီ next time ဆိုလို့ဘယ်လိုကောင်းလေးပုံစံလေးနဲ့ဆိုလို့ next time ပုံစံဘယ်လိုကောင်းလေးလဲ။ကိုမောင်လေးလေအဆင်ပြေမယ်ထင်လား။မောင်လေးလား။တော်လေး organize ဖြစ်တဲ့မလို့မမ type ဆိုတော့ဟာကျတော့မောင်လေးနဲ့အဆင်ပြေဖို့များတယ်မမကိုစိုးဖို့မောင်လေးကြီးပေါ့နော်မမရှိရယ်ဟုတ်လားမောင်လေးဆိုမဲ့လေတခါမှလည်းမောင်လေးနဲ့ရီစားမဖြစ်ဘူးတကယ်လားအကုန်ကိုကိုပဲဟုတ်လားဆိုတော့ကိုလာစိုးလို့မရကိုကပဲစိုးချင်တာအဲ့တော့သူများပေါ်မှာကျတော့ကိုကဥဆောင်ပေးနေရတော့ကိုကပြန်ဥဆောင်မယ်လို့လိုချင်တာဟုတ်တယ်အဲ့တော့အမှန်ပဲအဲ့တော့ကိုကတားလျှောက်ဥဆောင်လာတဲ့ခါမှာကိုဥဆောင်နိုင်တဲ့ယောက်ျားပဲလိုချင်တယ်အဲ့လိုလေကိုကိုရီပါကိုရီပေါ့ကိုရီ welcome ဟုတ်လားဟုတ်လေဂုံကြီးခါကြတော့ဘယ်လိုပြောမသူနဲ့ရွယ်တူအဲ့လိုတွဲတာလေးကိုပို့တော့သဘောကျเนาะ तू ကတော့တငယ်ချင်းလိုလဲပေါင်းနေပြီ तू ကလည်းပုံပွင့်နေသမားဆိုတော့သူ့ကိုတီးခတ်နိုင်တဲ့သူဆိုပို့တော့အဆင်ပြေတာပေါ့ဟုတ်တယ်တီးခတ်မယ်အတူရဲ့ပုံပွင့်လေးပြောင်းဟိုအဲပြောတာကိုတိကျတယ်ဒဲရိုးရအစင်မပြေတခါလေဒဲရိုးသူမကြိုက်မကြိုက်တာဘူးသူမအဲ့ရချစ်စရာကောင်းတဲ့အခြေသားကိုနားလဲပေးနိုင်နေရောက်ကြဆိုအလုံးအစင်ပြေတယ်အဲ့တော့ကျန်တာတော့ညှိလို့ရတယ်နောက်ကြရင်အစီအပြေသွားမှာပါဆက်ဆက်ချင်းတာလက်လံသွားတယ်ဒါပေမဲ့နောက်ပိုင်းတော့အစီအပြေသွားမှာပဲအဲ့လိုနန်းခင်ကကျတော့မျိုးတို့ကမျိုး
တေချာတစက်ပိုင်းစက်စီစဉ်တော့ခါကြလေယောက်ျားလေးတွေရကြအဲ့လိုမျိုးအရန်စီစဉ်တတ်တဲ့လူတွေမဟုတ်ဘူးသူတို့ကလည်းဟောဟောတိုင်းတိုင်းဝုံဝုံဝုံလုံးမဲ့လူတွေဆိုတော့သူ့ရဲ့အဲ့ဒီ very detail စီစဉ်တဲ့ဒဏ်ကိုတော့သိရှိပေးရမယ်ယောက်ျားလေးတွေကအဲ့ဒါပါပဲဆိုတော့ကိုကြီးကပြောချင်တာသူနဲ့တွေ့ပြီဆိုလို့ရှိရင် okay သူ flow ကိုလိုက်လိုက်အဲ့ဆိုကိုလည်းပင်ပန်းတတ်တာလေသူစီစဉ်တာကိုလိုက်လိုက်ဇန်နဝါရီကကျတော့ဟိုသူက very organized လုပ်နိုင်တဲ့လူဆိုတော့လေသူစီစဉ်တဲ့ပုံမှန်တာလိုက်လိုက်အဲ့ဒါလေးပဲကိုတော့တတ်တာတည်းရဲ့လိုက်လိုက်ပေါ့ဘာဖြစ်တော့ဆိုတော့အဲ့ဒါပဲပြောချင်တာပါဆိုတော့သူတို့ရဲ့စိတ်မရှိကြမှာအဲ့ဒါကိုပဲသူ very detail season နဲ့လူဆိုတော့အဲ့တော့နေပြောအမန်အင်းလေအဲ့လိုပဲအရင်ရင်ကိုယ့်ရဲ့ HC ကဆိုအင်းနီလုပ်လိုက်နီ organize လုပ်လိုက်ငါနောက်ကနေ follow လုပ်မယ်အဲ့လိုတွေအောင်ပြောတာပေါ့တော့မဟုတ်ရင်နေရောက်သားတက်နေရအောင်အဲ့လိုလေကိုတော့ပင်မန်းတတ်တာတည်းရဲ့နိုင်ခင်နေဆိုအဲ့ဒါလေးကိုတင်ကြီးခံပေးလိုက်ကိုပင်မန်းတာတတ်ပါလေသူဟဲ့ဝေးလို့သေးတယ်အမလေးတူတယ်တူအမန်တူအမန်ပြောင်းပြန်နေထိုးနေတာကိုကတော့မရှိသေးပါဘူးဟုတ် single မကိုကိုရေဝါခတ်မှာ single ကိုဝါခတ်မှာဟုတ်ကဲ့အဲ့တော့လာနိုင်ရောအရင်နေပါလို့ပြင်းမယ်အာလုတ်ပေးမှာလုတ်ပေးမှာလုံးဝလုတ်ပေးမှာခုကိုဗစ်ဖြစ်နေလို့လားကိုဗစ်ဖြစ်နေလို့ကိုဗစ်တာပြီးသွားပြီဆိုလို့ရှင်ဘယ်လိုတွေလုံလဲဆိုတော့တိုင်မရဘူးဟုတ်လဲအမဟနီးတွေမနေသေးပါဝေးလို့ပါသေးတယ်ဟုတ်ပြီးရင်တော့ရောက်လာမှမသိကြသေးဘူးပြောလို့ဒါလူထင်ကန်လူထင်ကြီးခံရပြောပြလိုက်တာလိုပါသေးရဲ့ဟုတ်ကဲ့ပါအဲ့တော့ကိုဗစ်ကာလမှာပေါ့နော်ခုလိုမျိုးပျော်နေတာဆိုပြိတ္တကုလုံးကဒါပေါ့နော်တင်ဆက်နေတာပါအရင်နဲ့ပျော်တာမဟုတ်ပါဘူးခင်ဗျပြိတ္တတွေကအော်ဆင်းနေအော်ဆင်းနေပါဦးမယ်ဟဲ့အောက်လူများတွေစီစင်းရဲ့နေရပျော်နေတယ်လို့ပြောနေပါအောင်မယ်အမှန်တော့မပျော်ပါဘူးနိုင်ငံတို့မှာလည်းခက်ခဲလေအများကြီးရှိပါတယ်ဒါပေမဲ့ပြိတ္တကိုပေါ့နော်တင်ဆက်တာဖြစ်တဲ့တဲ့လို့ပြောအောင်နေနေရတာဖြစ်ပါတယ်ဒါကြောင့်ပြိတ္တတွေအားလုံးတောင်းခံကြကြပါဒီကိုဗစ်ခဏလေးအတွင်းမှာပေါ့နော်ငါလာချတာလေးခဏလေးတောင်းခံတာကြောက်ပြောချင်ပါရှင်ဆိုတော့ဒီခက်ခဲအတွက်မှာအလုံးတူတူရှိပါတယ်လို့ကိုရင်တို့တွေအကူတူကြော်လွှားကြမယ်လို့ပြောချင်ပါတယ်ဆိုတော့ကိုရင်တို့ပဲဖြစ်နေရတာမဟုတ်ပါဘူးအလုံးစိတ်တက်ကြရတယ်ဆင်းရဲဒုက္ခတွေခံစားရတယ်စိတ်ဝါးရည်ရပ်တန့်သွားကြရတယ်ဆိုတော့အလုံးတူတူဖြစ်သားပါမယ်ကြော်လွှားပါမယ်ဒါပေမဲ့ maxi တက်ကြပါ luckily ခဏစီကြပါလူစုလူဝေးတော့ရှောင်ပေးပါအောင်တက်နိုင်တဲ့လောက်လေးဆိုတော့အလုံးစင်ပြေပါစေကိုရင်တို့ပို့တာရင်မြစ်တိုင်းလေးရရှိပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးတင်ပါတယ်